နောက်ထပ်တင်ဆက်ပေးမယ့်အကြောင်းအရာကတော့လွတ်တော်ဆိုင်ရာရွေးကောက်ပွဲကိုမွန်ဂိုလီးယားမှာကျင်းပတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်လတ်တော်အစ်အတွက်မဲပေးပွဲကိုတော့မွန်ဂိုလီးယားနိုင်ငံမှာဇွန်လ29ရက်နေ့ကကျင်းပခဲ့တာဖြစ်ပါတယ်။စီးပွားရေးတိုးတက်မှုနှုန်းနှေးကွေးနေတဲ့နိုင်ငံအတွင်းမှာအသုံးစရတာတွေလုံသွားမယ်ဆိုတော့အဓိကအတိုက်ခံပါတီဘက်ကကတိပေးထားချိန်မှာပဲအာဏာရပါတီကတော့နိုင်ငံရဲ့စီးပွားရေးကိုပြောင်းလဲအောင်လုပ်မယ်ဆိုပြီးပြောထားပါတယ်။ရွေးကောက်ပွဲဝင်ပါတီနှစ်ခုစလုံးကတော့လုံသွားတဲ့အတွက်လောက်ခတိုးမြင့်ပေးဖို့နဲ့အစိုးရရဲ့အသုံးစရတွေကိုရှော့ချပေးဖို့အတွက်ကတိပေးထားကြတာလည်းဖြစ်ပါတယ်။ဟုတ်ပါတယ်။ဒီပါဆိုရင်ဒီအမြင်သဘောထားစစ်တမ်းတွေရတော့မဲပေးတဲ့သူတွေကအာဏာရဒီမိုကရက်တစ်ပါတီအုပ်ချုပ်မှုအောက်မှာစီးပွားရေးတိုးတက်မှုနှုံနှီးကွေးတာတွေအတွက်စိတ်ပြက်နေကြတာကိုပြသနေတယ်ဆိုပြီးသိရတယ်။2008ခုနှစ်ကနေပြီးတော့2012ခုနှစ်ထိအုပ်ချုပ်ခဲ့တဲ့အတိုက်ခံမွန်ဂိုလီးယားပြည်သူပါတီကိုမဲပေးနိုင်ခြင်းရှိနေတယ်ဆိုပြီးတော့လည်းပဲသိရပါတယ်။မွန်ဂိုလီးယားရဲ့စီးပွားရေးအရဆိုရင်ဒီမိုကရက်တစ်ပါတီ2011ခုနှစ်အာဏာမရခင်အထိပေါ့နော်စက်ခွန်တက်သမ500ခန့်လုံးအထိတိုးတက်ခဲ့တာလည်းပဲဖြစ်တယ်ဆိုပြီးသိရပါတယ်ဟုတ်ပါတယ်ဒါပေမဲ့လည်းမိုင်းတွင်းတွေကနေဝင်ငွေတွေရော့ချလာတဲ့အတွက်ကြောင့်မလို့ပြီးခဲ့တဲ့2012ခုနှစ်ကတည်းကအစပြီးတော့မွန်ဂိုလီးယားကတော့ဒေါ်လာတန်းနေပေါ့နော်ထောင်ချီပြီးတော့ချင်းငွေတွေရယူနေရတာဖြစ်ပါတယ်ဇွန်လ29ရက်နေ့ရဲ့မဲပေးပွဲမှာဆိုရင်တော့မဲပေးသူက3သန်းအထိရှိခဲ့ပြီးတော့မဲကြလတ်တွေအနေနဲ့ကတော့ဒီဇွန်လ30ရက်နေ့မှာပဲထုတ်ပြန်နိုင်ခြေရှိနေတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဒါကတော့လွတ်တော်ဆိုင်ရာရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မွန်ဂိုလီးယားမှာကျင်းပတယ်ဆိုတဲ့သတင်းအကြောင်းအရာဒီသတင်းအကြောင်းအရာကို